မင်္ဂလာပါရှင်ကျမမိုးမြင့်စင်မှာ TVB ရုပ်မြင့်တန်ကြားရဲ့ည၈နာရီသတင်းတွေကိုတင်ဆက်ပေးပါရောင်းမယ်ရှင်သူတို့ရဲ့တောင်းဆိုချက်တွေရမှ NCA ကိုလက်မှတ်ရေးထိုးမယ်လို့နိုင်ငံရေးဆိုင်ရာညှိနှိုင်းဆွေးနွေးရေးကိုယ်စားလှယ်အဖွဲ့ရဲ့ဒုတိယခေါင်းဆောင်ကပြောကြားလိုက်တဲ့သတင်းမြိတ်မြို့ကံဘောဇာဘန်ခွဲမှာဒီကနေ့နေ့လယ်၂နာရီခွဲလောက်ကအမည်မသိအမျိုးသားတဦးတနက်ထောက်ပြီးတော့အမှုချမ်းစီးမှုဖြစ်သွားတဲ့သတင်းအလန်တရားသာသနာ့အနေနဲ့အတွင်းမှာရာဇဝတ်မှုတွေဖြစ်ပွားရင်နစ်နာသူတွေကိုချိမ့်ချောက်ပိတ်ပင်တားဆီးတာတွေရှိနေတဲ့ဆိုတဲ့သတင်းဒီသတင်းတွေအပြင်ထူးခြားတဲ့မြန်မာသတင်းကမ္ဘာသတင်းအားကစားသတင်းတွေကိုလည်းစူးစီးတင်ဆက်ထုတ်လွှင့်ပေးသွားမှာပါရှင် UNFC ကတင်ပြထားတဲ့အဆိုပြုချက်တွေကိုနိုဝင်ဘာလ၈ရက်နေ့မှာအပြီးပြတ်ဆွေးနွေးမှာဖြစ်ပြီးတောင်းဆိုချက်တွေပြည်လည်မှ NCA လက်မှတ်ရေးထိုးမယ်လို့နိုင်ငံရေးဆိုင်ရာညှိနှိုင်းဆွေးနွေးရေးကိုယ်စားလှယ်အဖွဲ့ DPN ဒုအဖွဲ့ခေါင်းဆောင်ကပြောပါတယ်ဒီသတင်းကိုတော့ဥအောင်သူပေးပို့ထားပါတယ်ရှင်ငြိမ်းချမ်းရေးကော်မရှင်နဲ့ညီညွတ်သောတိုင်းရင်းသားလူမျိုးများဖက်ဒရယ်ကောင်စီရဲ့နိုင်ငံရေးဆိုင်ရာညှိနှိုင်းရေးကိုယ်စားလှယ်အဖွဲ့တို့ခုနှစ်ကြိမ်မြောက်ဆွေးနွေးပွဲကိုရန်ကုန်မြို့ကအမျိုးသားပြန်လည်တင်ပြည့်ရေးနဲ့ငြိမ်းချမ်းရေးဘဝဌာနမှာအောက်တိုဘာလ23ရက်နေ့ကနေ24ရက်နေ့အထိပြုလုပ်ခဲ့ပါတယ်အဲ့ဒီတွေ့ဆုံဆွေးနွေးပွဲမှာညီညွတ်သောတိုင်းရင်းသားလူမျိုးများဖက်ဒရယ်ကောင်စီ UNSC ရဲ့အဆိုပြုချက်အချက်၅ဖြစ်တဲ့တပ်ပိုင်းဆိုင်ရာကိစ္စတွေ၊စောင့်ကြည့်ရေးလုပ်ငန်းလမ်းညွှန်တွေနဲ့တပ်နေရာချထားရေးတွေကိုကြိုတင်သဘောတူညီမှုရယူဖို့ဆိုတဲ့အချက်တွေမှာဆွေးနွေးမှုတွေမပြီးပြတ်ခဲ့ပါဘူး။ကြံတောင်းဆိုထားတဲ့အချက်တွေမှာလည်းအထိပ္ပယ်ဖော်ပြချက်တွေပြန်ညှိနှိုင်းဖို့ရှိတဲ့အတွက်နိုဝင်ဘာလ၈ရက်နေ့ဆွေးနွေးပွဲမှာအပြီးပြတ်ဆွေးနွေးနိုင်ဖို့လည်းစဉ်းစားထားတယ်လို့နိုင်ငံရေးဆိုင်ရာညှိနှိုင်းရေးဆွေးနွေးရေးကိုယ်စားလှယ်အဖွဲ့ဒုတိယအဖွဲ့ခေါင်းဆောင်ကပြောပါတယ်။သူတို့ရဲ့တောင်းဆိုချက်တွေကိုရမှ NCA ကိုလက်မှတ်ရေးထိုးမယ်လို့လည်းပြောပါတယ်။မြို့မှန်းတကအပြီးမြောက်မြို့မှန်းနေပေါ့။ဒါပေမဲ့ဒီမှာဆွေးနွေးချက်ကဘယ်လိုလာမလဲတော့မသိဘူး။ဒါဘယ်လိုပြောကျွန်တော်တို့ကညှိချင်တူသွားဖို့တော့ဒါကျွန်တော်တို့ကဆန္ဒအပြည့်ရှိပါတယ်ဆိုတော့เนาะဒါဒီဆန္ဒအပြည့်ရှိတဲ့ပုံမှာပဲမူတည်ပြီးတော့ကျွန်တော်တို့ဒီဆန္ဒကိုပြအောင်တော့ကျွန်တော်တို့ညီနေဆွေးနွေးပွဲမှာအမြင်ဘူပီကြီးရပါစီအနေနဲ့ဒီ၈ချက်ကိုတောင်းဆိုဆိုပြထားတဲ့၈ချက်ကိုရမှ NCA ထိုးမှာလာကြဒါပေမဲ့တခုတည်းရှိတယ်ကွာဟိုကျွန်တော်တို့က NCA ထိုးဖို့တခါမှမမြင်ခဲ့ဘူးဟုတ်တော့ဒါပေမဲ့ကျွန်တော်တို့မူလတင်ထားတဲ့အစုစုကျန်တဲ့အခုကျွန်တော်တို့သဘောတူတဲ့ဆိုသူချက်ကလည်းဟိုရင်ကသဘောတူတဲ့တော့မဟုတ်ဘူးပေါ့ဒါပေမဲ့ကျွန်တော်တို့ဟိုငင်းငင်းဖြစ်စင်မှာသူသွားဖို့အတွက်ဟိုအ short တင်းပေါ့နော် short တင်းဟိုသွားတဲ့ဆိုတဲ့သဘောပဲဒါပေမဲ့ကျွန်တော်တို့ကချူစားနေတဲ့ကာလပေါ့နော်နှစ်ဖက်သဘောတူညီမှုတွေရှိကြပေမဲ့သကလုံးအဓိပ္ပာယ်တွေနဲ့ပတ်သက်ပြီးပြန်လည်ညှိနှိုင်းရမှာတွေရှိနေတဲ့အတွက်ကြောင့်တက်ဆိုင်ရာတာဝန်ရှိသူတွေကိုနှစ်ဖက်တင်ပြပြီးလာမယ့်နိုဝင်ဘာလ၈ရက်နေ့မှာပြန်ဆွေးနွေးမှာဖြစ်တယ်လို့ဦးစောထေကပြောပါတယ်ဒီ၈ချက်လုံးအကြေလည်းကျွန်တော်ဆွေးနွေးနိုင်ခဲ့ဆွေးနွေးနိုင်ခဲ့တဲ့အပေါ်မှာနှစ်ဖက်သဘောထားတူညီကြတယ်အများကြီးရှိတယ်အလားတူပဲနှစ်ဖက်သဘောထားမှာတော့သဘောထားတော့တူတယ်ဒါပေမဲ့သကလုံးဖော်ပြမှုမှာတော့ဘက်ကြည့်ပဲနည်းနည်းလေးကိုရနေတာတွေရှိတယ်အဲ့ပေါ်မှာတော့ကျွန်တော်ပြန်ဆွေးနွေးမယ်။ဒါပေမဲ့ကြီးကြီးမားမားအဟာရတော့မရှိတော့ဘူး။နှစ်ဖက်လုံးကတော့ပုံမှားဖြစ်တော့အတူတူအနေထားကိုရောက်တယ်။ပြောရရင်တော့ဟိုစစ်နဲ့တစ်စစ်ပေါ့နော်။ကျွန်တော်တို့ကဆွေးနွေးပွဲရပို့ပြီးတော့လည်းပွင့်နေလာတယ်။ပို့ပြီးတော့လည်းအကျိုးဆွေးနွေးလာနိုင်တယ်ပေါ့နော်။ငြိမ်းချမ်းရေးကော်မရှင်ကတာဝန်ရှိသူကတော့ NCA လမ်းကြောင်းပေါ်ကိုရောက်တဲ့အခါ UMSC အနေနဲ့ NCA မှာမကြိုက်တဲ့အချက်တွေပြန်ပြင်ဆင်တာတွေကိုညှိနှိုင်းပြီးသွားလို့ရတဲ့အတွက်ကြောင့်စိုးရိမ်မှုမလိုဘူးလို့ပြောဆိုခဲ့ပါတယ်။ UMSC အနေနဲ့ငြိမ်းချမ်းရေးကော်မရှင်ကိုအဆိုပြုထားတာ15လကြာခဲ့ပေမဲ့တက်မတော်ဘက်ကလက်ရောမှုတွေမရှိသေးတဲ့အတွက်ကြောင့်မလို့ UMSC ရဲ့ NCA မှာပါဝင်ရေးနှောင့်နှေးနေတာလို့ပထမနေ့ဆွေးနွေးပွဲမှာ DPN အဖွဲ့ခေါင်းဆောင်ခူဦးရဲကပြောပါတယ်။ကျွန်တော်အောင်သူပါခင်ဗျာ။ဖိမျိုးကံပြားနယ်မြေကံပြားလမ်းမကြီးမှာဖွင့်လှစ်ထားတဲ့ကံဘောဇဘန်ခွဲမှာအောက်တိုဘာလ24ရက်နေ့နေ့လယ်2နာရီခွဲလောက်ကအမည်မသိအမျိုးသားတဦးတနက်ထောက်ပြီးအမှုချမ်းစီးသွားပါတယ်။အမှုချမ်းစီးသူလို့ယူဆရတဲ့အမျိုးသားဟာကံပြားလမ်းဆောင်ဘက်ကနေဗရောက်ပင်လမ်းဆောင်ဘက်ကိုမောင်းနှင်လာပြီးကံဘောဇဘန်ခွဲရှိမှာရပ်နားပြီးတော့ဘန်ခွဲအတွင်ငွေလွှဲဖို့ဝင်ရောက်လာသူကိုတနက်နဲ့ထောက်ပြီးဘန်ခွဲမှတာဝန်ရှိသူကိုအမိန့်ပေးငွေထုတ်ယူသွားတာဖြစ်ပါတယ်။ကျွန်တော်ကငွေလွှဲဖို့လာတယ်ဘန်ထဲမှာငွေလွှဲပြီးစလစ်ဆောင်နေတော့တနက်သမားကကျွန်တော်ကြောကိုတနက်နဲ့ထောက်ပြီးဝတ်ခိုင်းနေကျွန်တော်ဝတ်လိုက်မှဘန်ကဝန်ထမ်းကိုပတ်စံတွေထုတ်ခိုင်းနေပတ်စံယူပြီးထွက်ပြေးသွားတယ်သူကစိုက်ကယ်စီးအုပ်ထုပ်ဆောင်ထားတော့မျက်နှာကိုဘလို့မှမမြင်ရဘူးလို့ငွေလာလွှဲသူကိုအောင်မိုးစောကပြောကြပါတယ်အမှုချမ်းစီးသူဟာသိန်း290ယူဆောင်သွားပါတယ်ဒီဖြစ်စဉ်နဲ့ပတ်သက်ပြီးဘိမ့်မြုံနယ်ရဲမှုဦးဆောင်ပြီးတော့တရက်ခန့်ကိုဖမ်းဆီးရမိရေးဆောင်ရွက်နေပါတယ်ရှင်အောက်တိုဘာလ24ရက်မွန်းလွဲတနာရီခွဲလောက်ကရန်ကုန်ဘရင်နောင် KBZ ဘန်ခွဲမှာကမ္ပဏီတစ်ခုကလာရောက်ငွေထုတ်ယူပြီးကားပေါ်ကိုတင်နေချိန်မှာကမ္ပဏီကားမောင်းသူကအဲ့ဒီငွေတွေပါတဲ့ကားကိုလူယူထွက်ပြေးသွားတယ်လို့သိရပါဗါး
ကမ္ဘာကြီးရဲ့ဝန်ထမ်းတွေက KBZ ဘဏ်အပါအဝင်တခြားဘဏ်တွေမှာငွေထုတ်ငွေသွင်းလုပ်နေတော့ကားနဲ့အတူစောင့်ဆိုင်နေတဲ့ကမ္ဘာကြီးကားမောင်းနဲ့ရင်မောင်းဟာငွေကျပ်သိန်း 1,500 လောက်ပါတဲ့ကားကိုမောင်းပြေးသွားတာဖြစ်တယ်လို့ကမ္ဘောဇာအုပ်စုရဲ့အကြီးတန်းစီမံခန့်ခွဲရေးမန်နေဂျာဦးညိုမြင့်ကပြောပါတယ်။ဘဏ်ရဲ့ CCTV ကရရှိထားတဲ့မှတ်တမ်းတွေကိုသက်ဆိုင်ရာရဲစခန်းကတာဝန်ရှိသူတွေကိုပေးအပ်ထားတယ်လို့လည်းသိရပါတယ်ရှင်။ Okay. ဥပဒေလေလံစည်းကမ်းတွေကိုဖောက်ဖျက်ပြီးသတ်မှတ်နှုန်းထားတဲ့ပိုကကြော်လွန်ကောက်ခံနေတဲ့စင်ပြူရှင်တရားဂိတ်ကိုတိုင်းဒေသကြီးအစိုးရအနေနဲ့စီစစ်အရေးယူနိုင်အောင်ရည်ရွယ်ပြီးကော်မတီကလေးလာတွေးရှိချက်တွေလွှတ်တော်ကိုအစီရင်ခံစာအဖြစ်တင်သွင်းခဲ့ပါတယ်ဒီသတင်းကိုတော့အောင်ကိုလက်ကပေးပို့ထားပါတယ်ရှင်ဒီလိုအားလည်းပတ်သက်တဲ့အစီရင်ခံစာကိုတော့ခိုင်းတာစိုးရအနေနဲ့ဝေးလာတဲ့စကိုင်းတိုင်းကိုဆက်သွင်းနိုင်အောင်ချင်းလူမြစ်ကိုဖျက်ဆောက်ထားတဲ့ယထာကားနှမျိုးသွားဆင်မြူရှင်သရားမှာတတ်မှတ်လေးလံနှုံထားတဲ့ချက်တန်းခနှစ်ဆမကပုံမူကောက်ခံနေတာပါဒီကိစ္စနဲ့ပတ်သက်ပြီးအခုလရှိရနေကကွင်းစင်စီစစ်တွစ်ရှိချက်တွေကိုတိုင်းအစိုးရအနေနဲ့အေးအေးယူနိုင်အောင်စကိုင်းတိုင်းဒေသကြီးလွှတ်တော်ပို့ဆောင်ရေးဆက်သွယ်ရေးနဲ့ဆောက်လုပ်ရေးဆိုင်ရာကော်မတီကဒီနေ့ကျင်းပတဲ့လွှတ်တော်မှာအစီရင်ခံစာတင်သွင်းခဲ့ပါတယ်ဒီလူတွေဘဝနေပြီးဟိုမသိနားမလဲတဲ့လူတွေဇာနေပြီးတော့ဆွတ်ယူပါတဲ့ဟာတွေအပေါ်မှာကျွန်တော်တို့ကော်မတီအနေနဲ့ဒီလောက်ပဲရေးယူရတာတော့မှရေးယူတယ်ဆိုရင်တော့မှနည်းတယ်လို့ကျွန်တော်တို့ယူဆပါတယ်။နောက်နောက်ကိုဒီလိုမျိုးလမ်းလုံးမျိုးကတွေကောက်ခံတဲ့စခန်းတွေတရားသူမျိုးကောက်ခံတဲ့စခန်းတွေမှာတတ်မှတ်တဲ့အစိုးရတတ်မှတ်ပေးထားတဲ့လေလံစည်းကမ်းအရတတ်မှတ်ပေးထားတဲ့နှုံထားတိုင်းကော့ဖို့အတွက်ဒါကျွန်တော်တို့ရည်ပဲချက်အတိုင်းဒီလိုဆောင်ရွက်ခြင်းဖြစ်ပါတယ်။စင်ရှင်တရားကိုမြို့မမီးရထလက်အောက်မှာထားရှိတာဖြစ်ပြီးတင်တာပေးတာကိုလည်းမီးရထဌာနကသာဆောင်ရွက်တာဖြစ်ပါတယ်။ချက်တန်းခနှစ်ဆမကကောက်နေတဲ့ကိစ္စအပြင်အခြားစီကန်းချက်တွေထဲမှာပါတဲ့အချက်တွေကိုမလိုက်နာတာစီကန်းချက်မှာမပါတဲ့တောင်သူသုံးကျွဲနှွားမြင်းတွေကိုပါကောက်ခံနေတာဆက်လာရင်းနဲ့ပတ်သက်ပြီးအဓိကအချက်နှစ်ချက်ကြောင့်အစီရင်ခံစာတင်ရတာလို့ကော်မတီဝင်တဦးကပြောပါတယ်။အမီပြတ်စီရင်နေတင်လို့ရမယ်နောက်တစ်ချက်ကဒီတင်တာကိုရုတ်တင်းရမယ်ပေါ့ဒီအရည်ဒီစီမံစည်းကမ်းထဲမှာဖောက်ဖျက်ရင်လုံးလို့ရတယ်ဆိုတော့ပေးထားတယ်ဒါပထမတစ်ချက်အနေနဲ့စီမံခန့်ခွဲမှုအပိုင်းအနေနဲ့ပထမတစ်ချက်ကျွန်တော်တို့ဒီယထာဌာနအာကနေအရေးယူပေးဖို့ပထမရေးတယ်ဒုတိယတစ်ချက်ကတိုင်းစိုးဝဌာနအနေနဲ့လန္ဒရာဥပဒေ2014ခုနှစ်ရဲ့လန္ဒရာဥပဒေအရဒါဒုတိယတစ်ချက်အစိုးရအနေပြီးတော့အရေးယူပေးဖို့ဆိုပြီးကျွန်တော်တို့အဓိက point နှစ်ခုထားပြီးတော့အစီရင်ခံစာညံ့သွင်းတာပါဒီကိစ္စနဲ့ပတ်သက်ပြီးလမ်းမဆက်တော်ရေးဝန်ကြီးကိုမေးမြန်းရပါတော့လောလောဆယ်ဆောင်ရွက်ထားတာမရှိသေးပဲကော်မတီကတော့အစိုးရလှုပ်ဆောင်မှုပေါ်ကြည့်ပြီးဆက်လုပ်သွားမယ်လို့ဆိုပါတယ်ကော်မတီအနေနဲ့ကတော့လက်ရှိကျွန်တော်တို့ဒီဆင်မြူရှင်တရားနဲ့ပတ်သက်လို့အစီရင်ခံစာတင်တွန်းတဲ့အပေါ်မှာအစိုးရကဘာတွေလှုပ်ဆောင်ပေးမလဲပေါ့ဒါကိုပဲကျွန်တော်တို့ဒါပထမတစ်ချက်ကျွန်တော်တို့ကော်မတီကစောင့်ကြည့်မယ်ကော်မတီဆိုကျွန်တော်တို့လွတ်တော်ပါပေါ့နော်စောင့်ကြည့်ပေးမယ်သူတို့စောင့်ကြည့်တဲ့အပေါ်မူတည်ပြီးမှကျွန်တော်တို့ကနောက်တစ်ဆင့်ဘယ်လိုလုပ်ရမလဲဆိုတာကျွန်တော်တို့အဲ့ဒါပြောလို့ဖြစ်မှာလောလောဆယ်အနေထားသူတို့ကဘယ်လောက်အတိုင်းတာဒီအစိုးရကဆောင်ရွက်ပေးမယ်ဆိုတာမသိသေးခင်တော့ကျွန်တော်တို့ကကြိုတင်ပြီးတော့အသေးစိတ်ပြောလို့မရသေးပါဘူးဗျ။အဲ့ဒါဒီဆိုရလက်ထက်မှာ BOT ပေးထားတဲ့လန်းသရားတွေကလွဲလို့ဆော့လရေးဝန်ကြီးဌာနပိုင်းလန်းသရားတွေကိုလန်းသရားအသုံးပြုခကင်းလွတ်ခွင့်ပြုခဲ့တဲ့အတွက်ပြဿနာနှဲလာပြီးပြည်သူတွေတင်ပြလာတာရှိရင်တော့စီးသေးဆောင်ရွက်သွားဖို့ရှိတယ်လို့ကော်မတီတာဝန်ရှိသူတွေကပြောဆိုခဲ့ပါတယ်။ကျွန်တော်အောင်ကိုလက်ပါ။နှက်ရွာဆန်သွားပြီဖြစ်တဲ့ထိုင်းပြည်ကြီးဘူမိဘောအဒူလျာဒက်ရဲ့တော်ဝင်ဇာပနာအခမ်းအနားကိုမြန်မာသမ္မတတက်ရောက်မယ်လို့အစိုးရပြန်ကြားရေးကသတင်းထုတ်ပြန်ပါတယ်မြန်မာသမ္မတနဲ့ဇနီးဒေါ်စုစုလွင်တို့ဟာတော်ဝင်ဇာပနာအခမ်းအနားကိုတက်ရောက်ဖို့ထိုင်းနိုင်ငံကိုမကြာမီကာလအတွင်းသွားရောက်မှာဖြစ်တယ်လို့သတင်းထုတ်ပြန်ချက်မှာဖော်ပြပါတယ်နယ်ယွာဆန်ထိုင်းပြည်ကြီးရဲ့ရုပ်အလောင်းကိုမိသူမဲ့ဇာပနာအခမ်းအနားကိုအောက်တိုဘာလ26ရက်နေ့ထိုင်းနိုင်ငံဘန်ကောက်မြို့ကဘရင်နန်းတော်ရှိရင်ပြင်မှာကျင်းပမှာဖြစ်ပြီးစာပနာပွဲကိုလူနှစ်သိန်းခွဲလောက်တက်ရောက်မယ်လို့ခန့်မှန်းထားပါတယ်ခန်းခန်းနာနာကျင်းပမဲ့စာပနာပွဲအတွက်အမေရိကန်ဒေါ်လာတန်90နဲ့ညီမျှမဲ့ထိုင်းဘတ်ငွေ3ဘီလီယံသုံးဖို့ထိုင်းစစ်အစိုးရကသတ်မှတ်ထားပါတယ်ဘရင်နန်းတော်ရှေ့ကရင်းမြင်းထဲမှာရွှေရောင်ဖုံးထားတဲ့ယာယီတဲနှန်းကိုတိဆောက်ဖို့ထောင်နဲ့ချီတဲ့လက်မှုပညာသည်တွေကအချိန်တစ်နှစ်ယူခဲ့ရပါတယ်အသက်89နှစ်အရွယ်ထိုင်းဘရင်ဟောင်းဘူမိဘောဟာမနှစ်ကအောက်တိုဘာလ23ရက်နေ့မှာနေရွာဆန်ခဲ့တာပါထိုင်းနိုင်ငံကိုအနှစ်80အုပ်ချုပ်ခဲ့ပါတယ်မိသူကြိုဇာပနာပွဲကိုအောက်တိုဘာလ26ရက်နေ့မှာကျင်းပမှာဖြစ်ပါတယ်ရှင်ကြောက်ဖြူအထူးစီးပွားရေးဆောင်ကြောင့်ရံပြဲကျွန်းဒေသရဲ့စားနပ်ရိက္ခဖူလုံရေးအတွက်ကြိုတင်ပြင်ဆင်တင်တယ်လို့ဒေသခံဖွံ့ဖြိုးရေးအဖွဲ့တွေကပြောဆိုလိုက်ပါတယ်ဒီသတင်းကိုတော့ယူပါအောင်ဝင်းပေးပို့ထားပါတယ်ရှင်မနက်ခင်းအကြီးဆုံးကျွန်းဖြစ်တဲ့ရဲမန်းကျွန်းပေါ်ကအကြောက်ဖြူအထူးစစ်ပွားရေးဆောင်ကိုအစိုးရက2016ခုနှစ်မှာတည်ပြုခဲ့ပါတယ်။ဒီစစ်ပွားရေးဆောင်အတွက်တိုးပွားလာမဲ့လူကြီး9သိန်းလောက်နဲ့စားနပ်ရိက္ခဖူလုံမှုရှိတဲ့ရဲမန်းကျွန်းပေါ်ကစားနပ်ရိက္ခဖူလုံရေးအတွက်ကြိုတင်ပြင်ဆင်ထားတဲ့လို့ပြောဆိုလိုက်တာပါ။စားနပ်ရိက္ခနည်းနည်း
ที่ไม่เป็นสมุทรพิลามาแล้วที่ชาเลยแต่ถ้าเรื่อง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 เป็นสมุทรพิลามาแล้วที่
ထိုးတက်လာနိုင်မယ်အရင်ကရေပြတ်မှအောင်ဒေသထွက်ဆန်တွေကရေသွေးကောင်းမှုပြီးနာမည်ရခဲ့ပေမဲ့ဒါကိုမထိန်းသိမ်းနိုင်ခဲ့တဲ့အပြင်လက်ရှိအခြေအနေမှာဟင်းသီးဟင်းရွက်နဲ့တတိဝလံတွေကိုလည်းအခြားဒေသတွေကဝယ်ယူစားသုံးနေရပါတယ်ဘက်ကရည်မီသဘောကတပြေပြေဆုတ်လို့ဆုတ်ရလာတယ်တစ်ဖက်ကတောင်သူတွေရဲ့နိပညာတက်မလာဘူးဒီမှာပဲထုံဆိုင်နေပေါ့နော်စိုက်ပြီးမှအဖြစ်များတဲ့ misuse ပေါ့အတုံးလုံးမာတာတွေအချိန်လွဲမှာတုံးလုတာတွေအဲမြေဩဇာပူတက်စီပမာဏလွဲမှာတုံးတာတွေအဲ့ဒါတွေကလာပြီးထိခိုက်တဲ့ခါကျတော့ရံပြဲကျွန်းရဲ့စိုက်ပြူရမယ်စိုက်ပြူရင်းနဲ့ပတ်သက်တဲ့အခြေအနေကတော့တော့အားရစရာမကောင်းဘူးပေါ့နော်အစိုးရရဲ့ကြောက်ဖြူထူးစီးပွားရေးဆောင်မာစတာပလန်မှာစိုက်ပျိုးမွေးမြူရေးဆောင်တစ်ခုကိုတည်ထောင်သွားဖို့ပါဝင်ပေမဲ့ခုထိတော့အကောင့်ထဲပေါ်တာမရှိသေးပါဘူး။ရေပြန့်ဒေသခံတွေအနေနဲ့လိုအပ်ချက်ပေါင်းများစွာရှိနေတဲ့စိုက်ပျိုးမွေးမြူရေးလုပ်ငန်းတွေကိုအကူအညီတွေပေးသင့်တယ်လို့ပြောဆိုပါတယ်။ဟိုကျွန်တော်တို့ပြောချင်တာဒီအဆီဇက်လာသည်ဖြစ်စီပေါ့နော်မလောက်သည်ဖြစ်စီမလောက်သည်ဖြစ်စီကျွန်တော်တို့ကဒီကျွန်တော်တို့ရန်ပေးကျွန်းပေါ့ဝင်ချင်ပေါ့နော်ရန်ပေးကျွန်းနဲ့ရန်ပေးကျွန်းပေါ့ဝင်ချင်ဒေသတွေမှာဆိုတာဒီလူနေထိုင်မှုပြင်လာဖို့အတွက်ကျွန်တော်စိုက်ပျိုးမွေးမြူရေးကိုပဲရှင်းခိုင်းမှာပဲ။စိုက်ပျိုးမွေးမြူရေးကျွန်တော်တို့ဒီမှာဟိုဒီကစိုက်ပွေးလောင်းကရှိတယ်နောက်ပြီးဒီဟိုရေလောင်းကရှိတယ်နောက်တစ်ခါဒီဆက်လောင်းကရှိတယ်ဒီလောင်းကတော့ခွကျွန်တော်တို့ဒေတာရအခြေခံစီပွားရေပေါ့နော်ဒီအခြေခံစီပွားရေသုံးခုကိုဖုံးပြော်လောင်းပေးစင်ရှင်တယ်ညီမကနေတရုတ်ပြည်ကိုပေးဖို့တဲ့ရွှေ gas pipeline စီမံကိန်းနောက်ပိုင်းရေပြတ်ဒေတာမှာတာငားနဲ့ဟင်းသီးဟင်းရွက်ကုန်စည်လုံးတွေ၅ဆကနေ9ဆအထိတက်သွားခဲ့တဲ့အတွက်အစိုးရကကြောက်ဖြူထူးစွားရေးစုံကိုအတည်ပြုပြီးတဲ့နောက်မှာဒေတာကန်တွေရဲ့စားနေအခါဖူလုံရေးအတွက်ဆောင်ရွက်ပေးစီကျင်တာမှာကျွန်မကယူပါအောင်ဝင်းပါရခိုင်ပြည်နယ်တွင်နယ်ဆက်ခြံစည်းရိုးကာရံဖို့အတွက်အလူငွေ73,000ကျော်ရထားတယ်လို့တပ်မတော်ကာကွယ်ရေးဦးစီးချုပ်ရုံးကထုတ်ပြန်ပါတယ်။အောက်တိုဘာလ22ရက်နေ့ကလည်းအိန္ဒိယနိုင်ငံဆိုင်ရာပညာသင်မြန်မာရဟန်းတော်များတာယာဖွံ့ဖြိုးရေးအဖွဲ့မြန်မာ Mac Students Welfare Association of India မြန်မာ Buddhist Academic Center ဗုဒ္ဓဂယာအိန္ဒိယကဒေါက်တာအရှင်သူရိယဒဇဦးဆောင်ပြီးအလူငွေ93,000ကျော်ပေးအပ်ခဲ့ပါတယ်။မြန်မာဘင်္ဂလားဒေ့ရှ်နယ်စပ်ဟာမိုင်190ကျော်ရှိပြီးမိုင်40ကျော်လောက်ကာယံဖို့ကြံနေသေးတာပါနယ်စပ်ခြံစည်းရိုးအတွက်အောက်တိုဘာ22ရက်အထိအလူငွေ73,000,2535သိန်းရထားပြီလို့လဲတက်မတော်ကသတင်းထုတ်ပြန်ထားပါတယ်နယ်စပ်ခြံစည်းရိုးကဖို့2009-2010ကနေ2019-2018အထိကျပ်ဘီလီယံ190ကိုပြည်ထရေးဝန်ကြီးဌာနကိုပေးခဲ့ပြီး2019-2018မှာခြံစည်းရိုးကာရာနဲ့ဆက်ဆက်လုပ်ငန်းတွေအတွက်6ဘီလီယံကျော်ခွင့်ပြုခဲ့ပါတယ်ပြီးတော့ဖြည့်ဆွက်ခွင့်ပြုငွေ2ဘီလီယံကျော်ကျပ်သိန်းပေါင်း2000ကျော်ထပ်မံသုံးဆွဲမှဖြစ်ပြီးအခုချက်ချင်းဆောင်ရွက်နိုင်ဖို့ပထမအဆင့်အနေနဲ့ကျပ်ဘီလီယံ20ကျပ်သိန်းပေါင်း2သိန်းအစိုးရကလက်ငင်းပေးမယ်လို့အတိုင်ပင်ခံရုံးကသတင်းထုတ်ပြန်ခဲ့ပါတယ်ရှင်နိုင်ငံတော်ရဲ့အတိုင်ပင်ခံပုဂ္ဂိုလ်ကိုကမ္ဘာတိုင်းပေါင်းစုံအားကစားပြိုင်ပွဲတွေမှာမြန်မာနိုင်ငံကိုစားပြုရှင်ပြိုင်နေတဲ့အောင်လအန်ဆန်တဲ့အဖွဲ့ကအောက်တိုဘာလ23ရက်နေ့ညနေ3နာရီချိန်လောက်မှာနေပြည်တော်ရှိနိုင်ငံတော်အတိုင်ပင်ခံပုဂ္ဂိုလ်ရဲ့နေအိမ်မှာလာရောက်တွေ့ဆုံဂါရဝပြုခဲ့ပါတယ်။နိုင်ငံတော်ရဲ့အတိုင်ပင်ခံပုဂ္ဂိုလ်ဟာလာရောက်တွေ့ဆုံဂါရဝပြုသူအောင်လအန်ဆန်းကိုမိမိအပါအဝင်မြန်မာနိုင်ငံသားတွေအနေနဲ့နိုဗ ెంబ ာ3ရက်မှာရှင်ပြိုင်မဲ့ One Championship ပြိုင်ပွဲမှာအနိုင်ရရှိစေဖို့အတွက်ဆုတောင်းမြတ်တာတွေပို့သလျက်ရှိပြီးအောင်မြင်မှုတွေရဖို့ယုံကြည်ကြောင်းပြောကြားခဲ့ပါတယ်။နိုင်ငံတော်ရဲ့အတိုင်ပင်ခံပုဂ္ဂိုလ်ကိုဂါရဝပြုတွေ့ဆုံရမှာအောင်လအန်ဆန်နဲ့အတူသူ့ရဲ့လေ့ကျင့်ဘက် sparring partner ဖြစ်တဲ့အမေရိကန်နိုင်ငံသား Mr. Anchuqui Duffon ND manager ဖြစ်သူဥဖုံးကျော်မူမြင့်ဒုတိယဥက္ကဋ္ဌမြန်မာနိုင်ငံရွက်လှေအဖွဲ့ချုပ်နဲ့ကျန်းမာရေးနဲ့အားကစားဝန်ကြီးဌာနပြည်ထောင်စုဝန်ကြီးတို့ပါဝင်တွေ့ဆုံခဲ့ပါတယ်ရှင်လူမှုကွန်ရက်တွေပေါ်မှာမြောင်နှဝင်းဆယ်ကြီးရေရှမ်းနေတဲ့ဆိုတဲ့ရေးသားချက်တွေနဲ့ပတ်သက်ပြီးစိုးရိမ်စရာမရှိကြောင်းတာဝန်ရှိသူတွေရှင်းလင်းပြောဆိုခဲ့ပါတယ်ဒီသတင်းကိုတော့ကိုမင်းညိုပေးပို့ထားပါတယ်ရှင်အခုရပိုင်းတွေမှာအဆက်မပြတ်ရွာသွန်းတဲ့မိုးနဲ့တောင်ကြားချောင်းရီတွေကြောင့်ဘကိုးတိုင်းပြည်မြို့နယ်မှာတည်ရှိတဲ့မြောင်နှဝင်းဆယ်ကြီးရေပြည့်ရှံတော့မယ်ဆိုတဲ့ဓာတ်ပုံတွေနဲ့ရေးသားဖော်ပြချက်တွေ Facebook လူမှုကွန်ရက်တွေမှာဖြစ်ပေါ်နေပါတယ်ဒီကိစ္စကစိုးရိမ်စရာမရှိဘူးလို့တာဝန်ရှိသူတွေကဒေသခံသတင်းတောက်တွေကိုအခုလိုရှင်းပြတာပါရေဘိုလွဲอ่ะဗောเนาะရေဘိုလွဲကိုရောက်ဖို့လက်ရှိအခြေအနေညာဟိုတပင်းနီးပါးလိုသေးတယ်အဲ့တော့တကယ်လို့
ရေဒီပြည်လာရင်လည်းဒီရေဘိုးလွဲကနေတဆင့်မူလာချောင်းလေးကိုပဲကြာမယ်ပေါ့နော်အဲ့တော့ကျွန်တော်တို့ဒီဆင်မကြီးရဲ့ခဲဟိုကြက်ခိုင်မှုနဲ့ပတ်သက်လို့ပြည်သူတွေမစိုးရိမ်ဘူးကျွန်တော်ပြောချင်ပါတယ်မြောင်နိုဝဲ10ခု1969-68ခုနှစ်မှာတည်ဆောက်ခဲ့ပြီး10ရဲ့ရေပြည့်မှတ်ကို2008ခုနှစ်တုန်းကတခါပဲကျော်လွန်ခဲ့ဘူးကအခုကရေပြည့်မှတ်ကိုရောက်ဖို့ကလည်းတပေလောက်လိုပါသေးတယ်ရည်ပြည့်မှတ်ကိုရောက်ခရင်လဲစိုးရင်စရာမလိုဘူးလို့ဆယ်မြောင်းပညာရှင်တယောက်က TVB ကိုရှင်းပြပါဗျ။ပြည်သူတွေတချို့ထင်နေတာကဒီဆယ်ကြီးကနေပြီးတော့ရည်တွေကြော်တော့မယ်အန်ဒီရဖြစ်တော့မယ်ရည်ကရည်ပြည့်နေပြီအဲ့လိုထင်တာသူတို့တချို့တော်တော်များများထင်တာဒီဆယ်တမန်အခုကျွန်တော်တို့ဒီရက်နေတဲ့ဒီတမန်ထိတ်ခေါ်တာပေါ့ဒီထိတ်ပြင်ကြီးကိုနားကိုရောက်နေပြီဒီဘဝကနေရည်တွေကြော်ကြပြီးတော့ဆယ်ကြီးဒါတစ်ခုဖြစ်သွားနိုင်တယ်ဆိုတာဆယ်ကြီးတစ်ခုဖြစ်ပြီးသူတို့ဒုက္ခရောက်နိုင်တယ်လို့တွေးတာပါအခုကျွန်တော်တို့ကတကယ်တမ်းကျတော့ကံရဲ့ဒါအမြင့်ဆုံးရေတူလောင်နဲ့အမှတ်ရေပြည့်မှတ်ခေါ်ပါတယ်ခင်ဗျာအဲရေပြည့်အမှတ်ကိုရောက်ဖို့တော့တပေလိုပါသေးတယ်အဲရေပြည့်အမှတ်ကိုရောက်ခဲ့ရင်တော့မှကျွန်တော်တို့အဲရေပြည့်မှတ်ရဲ့အထက်မှာဒီတမန်ပေါင်ကြီးကနောက်တာ12ပေခွဲရှိပါသေးတယ်ဒီအပေါ်မှာကျွန်တော်ကဒီထိရောက်ဖို့ဆိုတာတက်အစွမ်းကကံရေပြည့်မှတ်ရောက်ဖို့ကိုကျွန်တော်တို့ဒါပြောရင်လိုပါသေးတယ်ကျွန်တော်တို့လက်ရှိအခြေအနေကစိုးရိမ်စရာမရှိပါဘူးအခုရက်တွေမှာမိုးစတိုက်များနေတာကြောင့်ဆယ်ရေပူလွဲကရေနဲ့မိုးရေပေါက်ဆက်သွားရင်ဆယ်ပတ်ဝန်းကျင်ကလေယာဉ်တွေပျက်စီးကုန်မှာကိုစိုးရိမ်ရတာကြောင့်ဆယ်နဲ့ပတ်သက်တဲ့အခြေအနေတွေကိုဒေသခံတွေသိအောင်ထုတ်ပြန်ပေးသင့်တယ်လို့ဒေသခံတယောက်ကဆိုပါတယ်။ဌာနဆိုင်ရာအာဏာပိုင်တွေရောဌာနဆိုင်ရာပုဂ္ဂိုလ်တွေရောအကုန်လုံးကဒီကိစ္စလေးကိုပေါ့နော်ဒီကိစ္စလေးကိုဆိုမှဒီကိစ္စကြီးကိုတော်တော်လေးကိုကျွန်တော်တို့ဒေသခံအနေနဲ့ဆွေးနွေးပါတယ်။တက်ဆိုင်ရာဆိုတာနောက်ကြနေမှာဆိုလို့ကျွန်တော်တို့ကဒေသခံတယောက်အနေနဲ့အရင်လဲကြုံမှုထားရရှိတော့တခါလေလူတွေအသေးအပြောက်ရှိတဲ့အထိအောင်ဖြစ်စင်နေဖြစ်ခဲ့ဘူးတဲ့ခါကျအတော်ကိုဆွေးနွေးပါတယ်။တက်ဆိုင်ရာနေပြီးတော့ကြည့်ရအုပ်ချုပ်ရေးမှုတွေကိုဒီချောင်းရိုးတစ်လျှောက်ကကြည့်ရအောင်ချွေးမှုတွေအကုန်လုံးအတိပေးထားပြီးတော့ချောင်းဆက်မှာမနေကြဘူးအဲ့ဒါလေးကိုကျွန်တော်တို့အဓိကထားပြီးပြောချင်ပါတယ်မြောင်နိုဝဲ10ကိုဘကိုးရိုက်ဒေသကြီးပြည်မြို့နယ်စီစုံကုန်းကျေးရွာအနီးကဘကိုးရုံးမတောင်နဲ့အနောက်ဘက်ခြမ်းကစီးဆင်းလာတဲ့မြောင်နိုဝဲချောင်းကိုဖျက်ပြီးတောင်တွေနဲ့နေရန်လုပ်ပြီးတိစောက်ထားတာပါရေပမာဏဧကပေ 2,900,000 ကိုတူလောင်ထားနိုင်ပါတယ်ဒီ10ကနေအခုနှစ်မိုးစဘာဧက 9,000 ကျော်နဲ့ຫນွေစဘာဧက 9,000 ကျော်ကိုရေပေးပြီးစီစဉ်ထားပါတယ်ကျွန်တော်မင်းညိုပါခင်ဗျာရန်ကုန်မြို့ပြအမွေအနှစ်အထိတ်အမှတ်အဖြစ်19ခုမြောက်အပြာရောင်ကပီးပြားကိုအောက်တိုဘာလ24ရက်နေ့ကရန်ကုန်ပြည်သူ့စေယုံကြီးမှတက်ဆင်ခဲ့ပါတယ်။သူစာလင်းကသတင်းပေးပို့ထားပါတယ်ရှင်။ရန်ကုန်ပြည်သူ့စေယုံကြီးကရန်မြို့မှာရှိတဲ့သမိုင်းဝင်ထင်ကြီးအဆောက်အုံတွေကတခုပါဝင်ဖြစ်သလိုဒီအပြာရောင်ကပီးပြားတက်ဆင်လိုက်တာဟာစေယုံကြီးရဲ့သမိုင်းကြောင်းကိုသိရှိနိုင်ပြီးပြည်သူတွေအနေနဲ့တန်ဖိုးထားထိမ့်သိမ့်နိုင်မှုအတွက်တက်ဆင်ရတာဖြစ်တယ်လို့ရန်ကုန်မြို့ပြအမွေနှစ်ထိမ့်သိမ့်ဆောက်ရှောက်ရေးအဖွဲ့ကပြောပါတယ်။အဲ့တော့ကျွန်တော်တို့ကပီးပြားတွေတက်ဆင်ရည်ရချင်းရည်ရချက်ကတော့ကျွန်တော်တို့ကဒါတွေကိုအများပြည်သူကတမိုင်းရင်ကြောင်းကိုသိလာမယ်သိလာခြင်းအဖြစ်ပို့ပြီးတော့တံပိုးထားထိန်းသိမ်းတက်လာဖို့ရည်ရပါတယ်အဲ့တော့အဲ့လိုရည်ရထားတာဖြစ်တဲ့အတွက်ကျွန်တော်တို့ကကိုယ်တိုင်ကျွန်တော်တို့ကတော့ဒါကိုထိန်းသိမ်းတယ်ဆိုတာတော့မရှိဘူးပေါ့နော်အဲ့လိုထိန်းသိမ်းတယ်ဆိုတာကကျွန်တော်တို့ကဒီအများအားလုံးပူးပေါင်းပြီးတော့ကျွန်တော်တို့ကဒါထိန်းသိမ်းတဲ့တာဝန်တွေကိုကျွန်တော်တို့ကယူသွားမှာတတန်း120ကျော်ပြီဖြစ်တဲ့ရန်ကုန်ပြည်သူ့စေယုံကြီးကို1904ခုနှစ်မှာစတင်ဆောက်လုပ်ခဲ့တာဖြစ်ပြီး1911ခုနှစ်မှာဖွင့်လှစ်ခဲ့တာလည်းဖြစ်ပါတယ်။ရန်ကုန်ပြည်သူ့စေယုံကြီးကိုနှစ်စဉ်လာရောက်ကူးတနေတဲ့ပြင်ပလူနာအပြင်တွင်းလူနာပေါင်း1800ကျော်လောက်ရှိနေပါတယ်။စေယုံကြီးဆိုတာကသမိုင်းဝင်မှတ်တိုက်တစ်ခုနဲ့တော့ဒီ blue plate မတက်ခင်တည်းကလည်းဒါသတ်မှတ်ထားပြီးသားပေါ့နော်။ဆိုတော့ဒါတက်ခြင်းအဖြစ်ကတော့လူတွေကဘလို့ထိမ့်သိမ့်ရမယ်တို့ဘာလို့ပို့ပြီးတော့နားလည်လာမှာပေါ့နော်ရေရှည်ဒီအဆောက်အဦကိုဘလို့ထိမ့်သိမ့်ကာကွယ်ရမလဲအမတို့ကျမရေဝန်တန်းတွေနော်ဆရာဝန်ဆရာမသူနာပြုဆရာမဟိုကျန်းကျင်ပညာရှင်တွေတွေ့တွေ့လောက်သားတွေအကုန်လုံးကနေဒီစေယုံကြီးပေါ်မှာအလုပ်လုပ်လို့ရှိရင်ဒီဆောင်စေယုံကြီးရဲ့ဟိုရှေးဟောင်းအမွေနှစ်ဖြစ်နေထားတယ်ဆိုတော့ပို့မိုပြီးတော့ထိမ့်သိမ့်စောက်ရှောက်နိုင်အောင်ဆိုတဲ့ရည်ရွယ်ချက်နဲ့တတ်တာဖြစ်ပါတယ်ရန်ကုန်မြို့မှာတမိုင်းဝင်မြို့ပြအမွေနှစ်ဆောက်အုံလေးကအပြာရောင်ခွေးပြကိုမြို့တော်ခန့်မမှာပထမဆုံးကြိမ်ဖြစ်တက်ဆင်ခဲ့တာဖြစ်ပြီးနောက်ထပ်လည်းရောင်တိုင်းဒေသကြီးတရားလွှတ်တော်ရုံးမှာတော့အခု20ပြောက်အပြာရောင်ခွေးပြကိုတက်ဆင်သွားဖို့လည်းရှိနေပါတယ်ရန်ကုန်မြို့မှာမြို့ပြအမွေနှစ်ဆောက်အုံပေါင်း1000ကျော်မှာအဆောက်အုံပေါင်း100ကျော်ကိုအပြာရောင်ခွေးပြတက်ဆင်သွားဖို့ရှိရဲလို့ဆိုပါတယ်ကျွန်မကဒူစာလင်းပါမွန်ပြည်နယ်တထုံမြို့အနီးအလံတရားသာသနာနယ်မြေအတွင်းမှာရာဇဝတ်မှုတွေဖြစ်ပွားရင်နှစ်နာသူတွေကိုချင်းချောက်ပိတ်ပင်တားဆီးတာတွေရှိနေတယ်လို့သိရပါတယ်။ဥကြော်စိုးသတင်းပေးပို့ထားပါတယ်ရှင်။တထုံရန်ကုန်ကားလမ်းမအနီးတထုံမြို့နယ်ခွန်းမိုင်နီးပါးအကွာမှာရှိတဲ့အလံတရားသာသနာနယ်မြေမှာရာဇဝတ်မှုတွေဖြစ်ပွားပါကကြီးရွာအုပ်ချုပ်မှုတွေနဲ့ဘာသာရေးဆိုင်ရာဩဇာကတိမှရှိသူတွေကနှစ်နာသူတွေကိုချင်းချောက်ပိတ်ပင်တားဆီးတာတွေရှိနေတယ်လို့မွန်ပြည်နယ်ပို့တိုင်းသားရေးရာဝန်ကြီးကပြောပါတယ်။ကြီးရွာအုပ်ချုပ်မှုနဲ့တကွရရွာကနေပြီးတော့ဩဇာကိတ်တိမရှိတဲ့လူတွေကရောက်လာပြီးတော့အမှုမလုပ်နဲ့ကြေးအေးလိုက်
ရဲတိုင်နဲ့လက်ကားပဲအမှုလုပ်ရင်နေလို့ဒီနေရာကနေပြီးတော့ထွက်သွားခိုင်းပဲပြောင်းသွားခိုင်းပဲမနေနဲ့အဲ့တော့သိန်း30ယူပြီးကြေးအေးလိုက်ခံရတဲ့ဆိုပြီးချင်းချောက်တော့မိဘတွေကလည်းအုတ်ချုပ်ရည်ဘူးကိုတိုင်ကအဲ့တော့သူတို့ဘက်ကနေမလိုက်ပဲနဲ့ချင်းချောက်တော့မတိုင်ပဲနဲ့ထားလိုက်တယ်အလန်တရာသသနာနယ်မြေတွင်ဖြစ်ပေါ်ခဲ့တဲ့အမျိုးသမီးငယ်တူအတ္တမပြုချက်ခံတဲ့ပတ်သက်တဲ့ရာဇဝတ်မှုကိုပို့တိုင်သားရည်ရဝန်ကြီးကရည်ညွှန်းပြောဆိုနေတာပါအတ္တမပြုချက်မှုရိုင်းနှဲမှုမိရှုမှုရင်တိုက်မှုတွေပါဝင်ရာဇဝတ်မှုတွေအလန်တရာဒေသအတွင်းဖြစ်ပွားနေပေမဲ့နေနာသူတွေအမှုဘွဲ့တိုင်နှံတာတွေမလုပ်ရကြဘူးလို့လည်းဒေသခံတွေကပြောဆိုနေကြပါတယ်ဒီထက်မှဖယောင်းထဲမှာနေတဲ့လူတက်လဲဥတွေနဲ့ပဲတကယ်လို့မြကမီးစော်ကလည်းဥတွေနဲ့ပဲသွားမယ်နော်ဈာန်ကြောင်းနဲ့ပဲသွားမှာဒီလိုမသွားကြဘူးဒီလိုဖြစ်နေတာပြောကျင်တာเนาะဘယ်လိုဖြစ်နေလဲဆရာ။အော်ဘယ်လိုဖြစ်လို့လဲဒီလိုပဲပေါ့ဒီလိုပဲပြီးတင်တာနဲ့ပြီးလိုညင်တင်တာနဲ့ညင်သွားကြတော့ဒီလိုပဲသွားနေကြတော့အေးအဲ့လိုမျိုးဖြစ်နေ။အလန်တရာသတ္တနာနယ်မြေမှာရက်ွက်6ခုရှိပြီးအင်ချေ600ကျော်ရှိပါတယ်။အဲ့ဒီရက်ွက်ကအလန်တရာဇေဒီကိုပါစပေါ်တရန်ဝန်းရံထားပါတယ်။ဗုဒ္ဓဘာသာကိုတက်ဝင်ယုံကြည်ကြတဲ့ပို့တိုင်းသားတွေအများဆုံးနေထိုင်ကြတာလည်းဖြစ်ပါတယ်။တသက်လွတ်စားရာသတ္တနာနယ်မြေအဖြစ်သတ်မှတ်ထားပေမဲ့လည်းမလိုက်နာသူတွေလည်းရှိနေကြပါတယ်။အလန်တရာဒေသမှာနေထိုင်သူတွေဟာလေယာဉ်ဥယျာဉ်ခြံမြေလုပ်ငန်းတွေအပြင်အိန္ဒိချင်းထိုင်းနိုင်ငံကိုသွားရောက်အလုပ်လုပ်ခြင်းဖြင့်ဝင်ငွေရှာဖွေကြတာပါအလန်တရာသတ္တရနယ်မြေဆိုတာအခုရက်ပိုင်းပန်းဦးလွှတ်တယ်လို့ကြော်စောနေတဲ့နေရာဒေသလည်းဖြစ်ပါတယ်ကျွန်တော်ကြော်ဆိုပါခင်ဗျာ DVB ရုပ်မြင့်တန်ကြားရဲ့ည၈နာရီသတင်းတွေကိုရှုစားခဲ့ကြတာပါရှင်ဒီကနေ့သတင်းတွေကိုတော့ကျွန်မမိုးမြင့်စင်တင်ဆက်ပေးသွားတာပါအားလုံးကိုကျေးဇူးတင်ပါတယ်ရှင်